ဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ April 10ရက်နေ့မနက်ပိုင်း 2:30 မြောက်ကိုလူရင်းရှင်တို့နဲ့ကျွန်တော်ကတင်ဆက်တော့မှာဖြစ်ပါတယ်ပထမဆုံးမှာတော့ဆူဝင်းတော့အဖွဲ့ဘုံချေတိုက်ခိုက်မှုကို April 10ရက်နေ့မှာတစ်ခေါက် April 9ရက်နေ့မှာတစ်ခေါက်နှစ်ခေါက်ဘုံချေတိုက်ခိုက်တာပေါ့နော်ဆူဝင်းတော့အဖွဲ့ကိုအဲ့ဒီကိစ္စနဲ့ပတ်သက်ပြီးနောက်ထပ်ပြန်တင်ပေးချင်ပါတယ်စကြရအောင်မော်လမြေမြောက်ရှိရတခဌာန6အတွင်းအသေးခံဒရုန်း5စီးဖြင့်ဘုံချေတိုက်ခိုက်ကအကျံဖက်စစ်ကောင်စီဒုစစ်ကောင်ဆောင်ဆူဝင်းဒုဘူချုပ်ကြီးညိုဝင်းဆွေတို့ဒဏ်ရာရနိုင်သူများထည့်တွေပါဝင်နိုင်ပြီးအရာရှိပိုင်းမှ၃កောင်တည်ဆုံးပြီး30ကြောဒဏ်ရာရရှိထားကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တည်တင်းနောက်တည်တင်းမွန်ပြည်နယ်ကိုထွက်လာသည့်စစ်ကားစစ်ရှိစီပါရင်တန်းကိုကြားဖြတ်တိုက်ခိုက်ကစစ်ခွဲရှိကောင်တည်ဆုံးပြီးကား၃စီးပျက်စီးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်တင်းနောက်တည်တင်းကချင်ပြည်နယ်ဖားကမြောက်နယ်စေရင်ရေးစခန်းမှာရေ22ဦးလက်နက်ချအငိတ်ခံတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းစကိုင်းတိုင်းရေးဦးမြောက်မှာရေးစခန်းတွေကျင်းပနေတော့ရေးတတတအူဤမင်္ဂလာဆောင်နဲ့စစ်တက်ကတိုင်ကင်တော့ကြက်ဝိုင်းတို့ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ကစစ်ခွေ3កងတိုက်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းတနင်္သာရီတိုင်းလုံလုံမြုပ်ပေါ်ရှိလာဝကယုံနဲ့တက်ဆွေးထားသောစစ်ခွေးများကိုအနီးကဝင်ရောက်ပိတ်ခတ်တိုက်ခိုက်ကစစ်ခွေး9កងတိုက်ဆုံးသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းကချင်ပြည်နယ်မူမောမြုပ်နယ် KIA တင်ပိတ်ထားသောလွေကျေးမြုပ်ရှိမြုပ်ဆောင်တပ်ခလာရတိလေးနှီမှစစ်သားများနဲ့နန်းစီ DM1 တပ်များတယောက်ပြတ်တွင်းတော့ထွက်ပြေးတယ်လို့သိရှိရပါသည်။လွေကျေးမြို့မှာစစ်ခွေးတွေမရှိတော့ကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းရန်ကုန်တိုင်းအင်းစင်မြို့နယ်ပို့တော်ဝရက်ကွက်အောက်ချုပ်ရေးမှုထဲမင်းမောက်ဟင်းကားစနေစဉ်ပိကက်ခံရပြီးတေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းမလေးတိုင်းကျောက်ပန်တောင်တွေကျိတ်တဲ့ PDF ခေါ်လာခဲ့ဟုစင်ခေါ်ခဲ့သည့်တခွန်တိုင်းရွာအောက်ချုပ်ရေးမှုတင်းမင်းနဲ့တာဖြစ်သူဘျိုဆိုတီဝီမင်းတန်တို့ပိကက်ခံရပြီးတကောင်လုံးတည်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်ထပ်စင်ခိုကြည့်ကြပါဦးနော်။စင်ခိုရင်ပေါ့။နောက်တည်င်းကရင်ပြည်နယ်မြို့တီမြို့နယ်မှာနောက်ဆုံးစစ်တပ်ရဲ့ခံတပ်တစ်ခုဖြစ်တဲ့ခလာယနှစ်ခုငါကလက်နက်ချပုံငင်းဆန်နေတာကြောင့် KNLA ဦးဆောင်တဲ့မဟာမိတ်တပ်တွေကတိုက်ခိုက်နေပြီဖြစ်တယ်လို့သိရှိရပါတယ်။မကြာခင်ဒီရက်နေ့ရက်ဆိုရင်မြို့တီမြို့ကိုလည်းဆွတ်လောက်ဖြစ်တော့မယ်ဆိုတာကိုသိရှိရပါတယ်။မြန်မာပြည်မှာတည်င်းတွေအများကြီးရှိတယ်စစ်ပွေတည်င်းတွေပေါ့နော်ကျွန်တော်ကအများအဖြစ်စစ်ခွေးတည်ဆုံတဲ့တည်င်းတွေပဲအများအဖြစ်တင်တာပေါ့နော်ဥပမာကွတ်စကိုင်းမှာတိုက်ပွဲဖြစ်ပြီးမှစစ်ခွေးဖက်မှ9កងတန်ရရရှိတယ်အဲ့လိုမျိုးတန်ရရရှိတဲ့လူတွေမတင်ဘူးဗီဒီယိုရှိသွားမှာဆိုလို့တုံ့ပြန်ချင်းတွေလည်းဗီဒီယိုရှိကြည့်ရတာအချင်းကုန်တာပေါ့နော်အဲ့ဒါကြောင့်အရေးကြီးတဲ့တည်င်းတွေပဲတင်ဆက်တာဖြစ်ပါတယ်လို့နော်ဟုတ်ကဲ့ပါအပရစီရဲ့နေ့ရက်မနေ့ပိုင်းအထူးတည်င်းကတော့ဒီလောက်ပါပဲဒါဆိုရင်တော့ကူနေမျိုးရင်းစီကတည်င်းကောင်းတစ်ချက်လောက်နားစင်ကြည့်အောင်မော်ချီကနေစုတ်ခွာပါတဲ့တပ်ပန်တိန်ဆိုတဲ့ဒီမဲဆက်နေမှာရှိတဲ့ပန်တိန်တပ်နေစုတ်ခွာတဲ့တပ်ကျန်တဲ့တပ်ပေါင်းတန်းရင်းပေါင်း9ရင်းပေါ့အဖြစ်ဖြစ်သူတို့စုတ်ခွာစုတ်ခွာဒီနေရာထဲမှာသွားစုကြတော့သူခန်းစစ်မစင်နိုင်တော့ဒေါ်လိုင်းတပ်ဖွဲ့တွေကပတ်လဲပိုက်ဝိုင်းပြီးတော့အခြေမုံတိုက်ခိုက်လာတော့အင်အားလည်းချိနေလာတယ်သူတို့ရှိရနေရောထွက်ပြေးလာတာလည်းအများများလာတော့အဲကျွန်တော်လည်းချိတ်ဆက်ပြီးတော့ထွက်ပြေးလာတဲ့ဟိုပဲမနေဘူးပေါ့ခရီးအကင်းဒီနေတဲ့မှာဆိုတော့အင်အားတွေကချိနေလာတယ်တော်လိုင်းတက်တည်းလည်းပိုက်လည်းပိတ်ဆို့ဝိုင်းပတ်လာတော့အာသူတို့တက်တည်းဆူဆူဆူလာပြီးအခုဖားဆောင်နဲ့ဘောလခဲလောက်မှာပဲကျန်တော့တယ်အဖားဆောင်တရင်မှာဆိုရင်သူကတရင်9ရင်ပေါင်းမှာကျန်းကျန်းမာမာဟိုတက်မှာတော့ဟိုအထိကတန်ရမရသေးဘဲနဲ့ပြန်လဲခုခံတိုက်ခိုက်နိုင်နိုင်ဆွမ်းရှိတဲ့လူ80လောက်ရှိတော့တယ်တန်မှုနိုင်ဝင်းဆိုတဲ့ကောင်ဥဆောင်ပြီးတော့ဗောနော်လူ့ဘုံမူနိုင်ဝင်းဆိုတဲ့ကောင်ဥဆောင်ပြီးတော့အဲသူတို့နေရောကျွန်တော်တော့ပြောပါတယ်နိုင်ဝင်းဘလူ့ဘုံမူနိုင်ဝင်းဘင်းဒီရှားတော့ကပြောင်းမှုနောက်ပြောင်းမှုကိုလည်းဟိုဒီလိုပဲလာတူစီယုံနေကျူဆိုရဲဒါပေမဲ့တဝင်းချင်းချင်းမှာပဲ 2IC ကအဲကိုစီယုံနာကိုလက်ခံမိမယ်ပြောင်းမှုကလက်မခံတော့နောက်ဆုံးတော့ပြောင်းမှုပါဝင်အင်အား40လောက်တည်သွားတယ်ကျန်တဲ့လူတွေကိုကယ်ဆယ်နိုင်လိုက်တယ်မင်းတို့ကိုလည်းအခုကယ်ဆယ်ခြင်းတယ်ဘာလို့ဆိုတော့မင်းတို့ရှိမှအခု80လောက်ပဲခုခံပြစ်နိုင်တယ်တရင်ငိုင်းရင်ပေါ့မရောက်100ကျော်အထိကတရန်ရပြီးတော့စေကူသားကိုလည်းဘလို့မှမတတ်နိုင်စေကူပြစ်ကူလည်းမလားမင်းတို့ကောင်းငင်ကနေတော့ချပြီးတဲ့အဲဒီဆေးဝါးနဲ့တနက်လောက်နဲ့ပဲမင်းတို့အားကိုပြီးတော့မိုက်အနေနဲ့စတာဒီကျွန်တော်ပြောခဲ့တယ်ပေါ့နော်ပြောခဲ့တယ်အဲ့ဒီကျွန်တော်ဆက်ထွက်တယ်ပေါ့ခီးအဲဒီဖားဆောင်တို့ဘောလခဲတို့မောချီတို့စတဲ့ခီးလန်းနေရတော်တော်လေးအ
ခက်ခဲကြမ်းတမ်းနေဗျ။အဲ့တော့ပြောချင်တဲ့ဒီနေ့နှစ်ချုပ်စကားကတော့ဒီနေ့ဘန်ကောက်ပို့စ်အပါအဝင်ပေါ့တော်မီဒီယာတော်တော်များများမှာသတင်းတက်လာတဲ့ထိုင်းဝန်ကြီးချုပ်ကမြန်မာဆေးဥစုအာနာသိမ့်တဲ့ဆေးဥစုကအင်အားချင်းနေလာဖြစ်တဲ့ကြောင့်တွေ့ဆုံဆွေးနွေးသင့်ဖို့အကောင်းဆုံးအခြေဖြစ်တယ်ဆိုတဲ့စကားလမ်းကြောင်းဟလာတာဖြစ်တယ်။ထိုင်းဝန်ကြီးချုပ်တို့ဘာလို့ဆိုတာကအဲမင်းအွန်လိုင်းနဲ့တော်တော်လေးကိုနီးစပ်တဲ့အနေထားသူတို့ကိုယ်တိုင်လည်းဆေးအာနာသိမ့်ထားပြီးတော့ဆေးအာနာသိမ့်ကောနီးပြန်လည်းမဆွတ်လို့ရဖို့ဒီပေါင်းစုံနဲ့ကြိုးစားနေတဲ့အနေထားဆိုတော့လက်ရှိထိုင်းအစိုးရဝန်ကြီးချုပ်ကိုယ်တိုင်ဒီလိုပြောလဲဆိုတာမင်းအွန်လိုင်းဘက်ကအခြေအနေအပန်းကိုတိလို့လေးသာဟလာတာအဲပြည်သူခုခံတော်လှန်တဲ့စစ်ဖက်ကအောင်မြင်လာတာကိုတိလာလို့ဒီလေးသာဟလာတာဖြစ်တယ်အဲ့တော့အိန္ဒိယနိုင်ငံကြီးစောကြီးတော့ကမြန်မာပြည်သူလူထုဘလောက်ပဲတေးကြီးဘလောက်ပဲဆေးဖေးဆောင်ဘလောက်ပဲအတိဒုက္ခရောက်ရောက်မြန်လက်ကဲနေနိုင်ရက်ခဲ့တဲ့အိန္ဒိယနိုင်ငံကြီးခုဆိုရင်ပြည်သူခုခံတော်လှန်စစ်ရဲ့တစတစအောင်မြင်မှုအသေးပွင့်တွေကြီးမားလာတာအဲသူတို့ထင်ကြီးခဲ့တဲ့190ကြာတိဆောက်လာခဲ့တဲ့ institution ကြီးမကြခင်ပျက်စီးတော့မယ်ဆိုတော့သူတို့ထောင်ရင်းတည်နေရတခြားသိရှိလာဖြစ်တဲ့ကြောင့်ကျွန်တော်တို့ရူးဒေါ်လာရေးဖက်စစ်အကြမ်းဖက်အာဏာရှင်ဝါဒအပြည့်တိုင်ချေမှုတုတ်တင်ရေးလုပ်ငန်းစဉ်တွေဟာအောင်မြင်မှုအရွေးကိုအများကြီးရောက်ရှိလာပြီလို့ကျွန်တော်ဘယ်လောက်ပဲပြောလို့ရပါလိမ့်မယ်ဒါကျွန်တော်တို့ရဲ့အပြင်ဆိုတာဆွေအဖွဲ့တွေမဟုတ်ကာကွယ်ရေးခေါင်းဆောင်မိုင်းမဟုတ်တဲ့ပြင်ပမြေပြင်မှာလှူရှားနေတဲ့တာမန်ဒီရာစစ်သားဟောင်းတယောက်နေနဲ့မြင်တဲ့တင်ပြချက်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကဲနောက်တဲ့တင်တစ်ချက်လောက်နားဆင်ကြည့်အောင်နော်ကောင်းလိုက်တော့ကွာအဲ့လိုမျိုးတင်ကြရတာနော်မင်္ဂလာပါရှင်စစ်တပ်ကတော်မက်ဆေ38စင်ဒုတိယဗိုလ်ချုပ်ကြီးကိုကိုဦးဟာတိတ်မကြခင်ရပိုင်းကပဲလူမြင်ဝင်းကနေပြောက်ဝင်သူပါစီဦးစီးဗိုလ်ဘူးချုပ်နဲ့စပခခြစပခအမှုရာလူတာဝန်တွေထမ်းဆောင်ခဲ့ပြီးလပခမန္တလေးတိုင်းကတစင်ကဆောက်ချတင်မှုနဲ့စီဦးစီးရာရှိချုပ်ရာလူတွေတိုးပေးခံခဲ့ရသူပါတဲ့တိုင်းမှာတော့သူ့ကိုခါရောက်ကဝင်လာကြအောင်အားပေးထားတယ်လို့ဆိုကြပါတယ်။ဒုတိယဗိုလ်ချုပ်ကြီးကိုကိုဦးကဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းပြီးရင်တက်ချုပ်ကြီးရဲ့အားကိုးရတဲ့တပည့်တယောက်ပါ။စီးရီးလိလာသူတို့ကတော့ကာကွယ်ရေးဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းတို့ကြားဖြတ်ကိစ္စမှာပါဝင်ပတ်သက်တာကိုအရေးမယူခြင်းလို့အားပေးတဲ့သဘောလုပ်ထားတယ်လို့ဆိုပါတယ်။အခုချိန်အထိလည်းကဆတ်ထတင်မှုရာဒူးနေရာကိုအစားထိုးခန့်အပ်တာမရှိသေးပါဘူး။တချို့က2014လောက်ကလည်းသူ့ရဲ့တပည့်ကိုရေးရာရှိဘုံမှုဖြစ်သူကိုအရေးယူရမှာဆိုတာကြောင့်အငိမ့်စားပေးခဲ့ပါလေတဲ့။နေပြီးတော့ကောင်းစီကဘုံမှုကြီးတဦးရဲ့သမီးနဲ့တရားဝင်မင်္ဂလာဆောင်ပြီးချိန်သူ့တပည့်ကိုအမျိုးသမီးတဦးကတိုင်ခဲ့တာပါ။အဲ့ဒီကာလမှာအခြားရာရှိများဖြစ်ပါကချက်ချင်းအချုပ်ထဲထဲအရေးယူခံရမယ့်အခြေအနေမျိုးမှာတချို့ကကိုရေးရာရှိတပည့်ဖြစ်သူဘုံမှုကိုအငိမ့်စားချက်ချင်းပေးခဲ့တာပါ။အလုံးတဲ့28အပတ်စဉ်ကဘုံမှုဟာတချို့ရဲ့ဆောင်းမမှုကြောင့်လုပ်ငန်းရှင်ဘဝနဲ့နေပြီးတော့မှဆက်လက်နေထိုင်နေပါတယ်ရှင်။အရင်ကတော့စစ်ခွေတသက်တွေခံတာပေါ့နော်။အခုတော့ဘူကြီးတွေဘူမှုတွေခံချင်ရောက်ပြီ။အငယ်ကလည်းအကြီးပိုင်းလာပြီ။ကျွန်တော်တို့တော်လှန်ရေးကြီးကမြင်ကြလာမသိဘူး။တသက်တွေကတော့ပြောရှာမလို့တော့ဘူး။အကြီးပိုင်းတွေရှင်မှာတကောင်ချင်းစီကိုဟိုဖက်ဒီဖက်ဖြစ်လိုက်ဒီညာဟိုညာဖြစ်လိုက်အကုန်လုံးဖြစ်နေပြီ။သူတို့လှေးရောက်နေပြီကို။ဘိုးမမပူတုပေါက်ကွေးတွေကစိတ်တော့မကောင်းဘူးအတန်လေးကတော့တနာစရာကောင်းပါတော့ချက်လို့ကြည့်ကြရအောင်ရထားပြီးရဲ့ဒီနေ့ရေးချမ်းကြီးတရုတ်ကဂျောင်းဝင်ဆွေးနွေးတယ်တဲ့ရှမ်းမြောက်ကိစ္စတော့ဒီလိုပဲတရုတ်ကဂျောင်းဝင်ပြီးဆွေးနွေးလိုက်တာ၃ချိန်လဲဆွေးနွေးပြီးတော့ရှမ်းမြောက်တခွင်ပြပြစံသဘုံလက်ပုံပေးလိုက်ရအောင်အဲဒီဘက်ကစတန်နဲ့အာမီရလည်းပဲနော်ယာယီအပြည့်ရပါတယ်ဆိုပြီးအပြည့်ရပေးလိုက်တာသူပြောလိုက်တဲ့ယာယီကအခုတော့၄လရှိပြီနော်နောက်ဘယ်ချိန်ထိထပ်ပြီးတော့ပြည့်ရထားအောင်မယ်မသိဘူးဆိုတော့ဒီရက်ကာလတစ်ခုကိုပြည့်ရထားတယ်အဲဟိုဖေကောက်ဘွဲကနေပြည်တော်စုထုတ်တော်တစ်ခုပေါ်လာတဲ့အခါကျမှဒီ MDA ဒီရှမ်းမြောက်တခွင်ကိုဟိုကိုပိုင်အုပ်ချုပ်ခွင့်အမျိုးသားတန်းထုတ်ခွင့်ကိုပိုင်ပြားထမ်းခွင့်တွေဘယ်လိုပေးမလဲလွှတ်တော်ကနေဆွေးနွေးမယ်ဆိုတဲ့လမ်းကြောင်းတစ်ခုကိုဆုံးဖြတ်ထားတယ်ဆိုရင်အဲ့ဒီလွှတ်တော်မပေါ်လာမချင်းရွေးကောက်ပွဲမလုပ်မချင်းလွှတ်တော်မပေါ်လာမချင်းကိုအဲ့ဒီရှမ်းမြောက်တခွင်ပြပေးစင်ကိုနာဆာကအင်းဆောင်အစိုးရကခြေတော်မချရဲပဲတဘုံကပဲအုပ်ချုပ်ထားမယ်ဆိုတဲ့သဘောလားစဉ်းစားကြဖြစ်တာကလွှတ်တော်မပေါ်မချင်းရွေးကောက်ပွဲမချင်းမှမချင်းအဲ့ဒီရှမ်းမြောက်တခွင်ပြပေးစင်နေဆက်ကုံတွေရေးကိုဘယ်လိုဆမှာလဲဒီကြားထဲမှာတရုတ်မြန်မာနေဆက်ကုံတွေရေးကိုနော်အဲမူဆယ်တရားကမိုင်းနေဆက်ကုံတွေရေးကိုအာတီနီလာရေးဖွဲ့ကထိထုတ်မူဆန်တရားငါမိုက်နေဆက်ကုံတော်ရေးမှာအခွန်ကရှေ့ရှေ့ရောကျန်းစက်တော်နေဆက်ကုံတော်ရေးကိုအဲဒီဘက်က MDA ရအခွန်ကဒီဘက်ကလွဲကျဲလွဲကျဲနဲ့ထိန်ချုံကမိုက်ဒီကမိုက်ဒီလွဲကျဲကမိုက်ဒီနေဆက်ကုံတော်ရေးကို KIA ရကထိထုတ်အခွန်ကောက်ဆိုတဲ့ပုံစံမျိုးနဲ့သွားမှာလားဆိုတော့စဉ်းစားကြဖြစ်လာတယ်ပေါ့ဆိုတော့ပထမတစ်ချိန်ရှမ်းမြောက်ရေးတော့ကလည်းတရုတ်ကဂျောင်းဝင်ဆွေးနွေးတယ်ဆိုပြီးတော့ပြီးသွားတယ်အခုတစ်ခါရခိုင်ပြည်နယ်ရေးကိုတရုတ်ကဂျောင်းဝင်ဆွေးနွေးပြန်ပြီအဲတချို့ကပြောတယ်ဟာပြည်တွင်းစစ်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 ဆိုလို့ရှိရင်ခမားတို့ကခမားတို့အဖေခေါ်နေတဲ့အဲ့ဒီမြောက်သုံးကောင်ရဲ့နောက်မှာတရုတ်မပါပါဘူးလို့ဘသူကအမှားခံနိုင်တယ်။
တရုတ်ရဲ့ပြယောကမပါပါဘူးလက်မဲကြီးမရှိပါဘူးလို့ဘသူအားမခံနိုင်လဲဒါဆိုရင်ခင်ဗျားတို့အဖေခေါ်နေတဲ့ KIA ရဲ့နောက်မှာကော KNU ရဲ့နောက်မှာကောအမေရိကန်မပါပါဘူး CIA မပါပါဘူးလို့ဘသူကအားမခံနိုင်လဲခင်ဗျားတို့အဖေခေါ်နေတဲ့ချင်းဟာ CNN ကနောက်မှာကောကရင်နီကနောက်မှာကောနော်လက်မဲကြီးတွေမရှိပါဘူးလို့ဘသူကအားမခံနိုင်လဲမြမပြည်ကိုဂျားခန့်စစ်တလင်းနယ်မြေလို့ပြီး Percy War လို့ခေါ်တဲ့ဂျားခန့်စစ်တဆင့်ခန့်စစ်နဲ့ကျမတို့မြမပြည်ကိုတဲကျဲလို့ပြီးကစားခွင့်တစ်ခုလို့စစ်ကစားခွင့်တစ်ခုလို့ကစားနေကြတယ်ဟေးခေါ်တယ်မြမမြမချင်းပြန်တော့ဖို့အတွက်မြမမြမချင်းပြန်တက်ပြီးမြမပြည်ပြန်ဖြတ်ဖို့တဲ့နီလန်းမျိုးစုံနဲ့နောက်ွယ်ကနေပြီးတော့ကြိုးကင်နေပြီးတော့ချဲ့လဲနေကြတယ်မြမပြည်ကိုတင်းရင်အေးချမ်းစေခြင်းနဲ့လူနဲ့မြမပြည်ကိုပြပြစေခြင်းနဲ့လူနဲ့စေတနာချင်းကွာတယ်ခင်ဗျားတို့ဒါသဘောပေါက်လို့လေခင်ဗျားတို့နောက်ွယ်မှာလက်မဲကြီးတွေရှိတယ်နဲ့ခင်ဗျားတို့ကိုယ်တိုင်ကပြိပဩဇာခံထားတယ်ခင်ဗျားတို့ပြိပကကြွေးတာပေးတာကြွေးတာခံတာပြိပရဲ့ကြုံဘဝနဲ့နိုင်ငံတကာရဲ့ဘုံကြုံဘဝနဲ့နိုင်ငံတော်ကိုပြန်ဖြတ်စည်းနေတယ်ဆိုတာခင်ဗျားတို့ဝန်ခံရမယ်နောက်ဆိုတော့လက်ရှိရခိုင်ပြည်နယ်ရေကူကတရုတ်ကဘယ်လိုဆွေးနွေးမှာလဲ။ရှမ်းမြောက်ကရေလိုပဲဆွေးနွေးပြီးယာယီပြည့်ရဆိုပြီးရော့အင့်ဆိုပြီးအေးအေးကိုထိန်းချုပ်ခွင့်ပေးလိုက်မှာလား။ဒါဆိုလို့ရှိရင်ကျမတို့နိုင်ငံရဲ့ကိုပိုင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အချုပ်အခြာအာဏာပိုင်ဘယ်နာမှလည်းအချုပ်အခြာသူများနှာခေါင်းပေါင်းနဲ့အသက်ရှူရသလိုဖြစ်မနေဘူးလား။ကိုယ်နိုင်ငံကိုယ်ကျွန်မကိုယ်လူမျိုးကိုယ်နိုင်ငံကိုယ်ကျွန်မကိုယ်ဖန်တီးခွင့်ဆိုလို့ရှိရင်ဘာကြောင့်သူများပြည်ပဩဇာရဲ့အမိတ်အာဏာတွေကိုခံယူနေရတာလဲ။ကျွန်မကလုံးဝဝန်ခံတာပါတဲ့အခါကျတော့ကျွန်မကလုံးဝဝန်ခံရရှိရဲ့ဆိုတော့ပြောချင်တာကအဲ့ဒီလုံးဝပွဲတွေမှာကကျွန်မတို့မှာအမေဘေးစနစ်ရှိတယ်လို့အလဲဘေးစနစ်ရှိတယ်ဒါရင်ပွဲရတဲ့စနစ်ရှိတယ်ထိုးလိုက်လို့ကစားသမားနှစ်ယောက်ကတပ်ခွေထဲမှာကျိုးဝိုင်းထဲမှာဒီအဲ့ခံဝိုင်းတွေထဲမှာတကောက်တယောက်နဲ့တယောက်မင်းပါလဲငါပါလဲစိန်ခေါ်ထိုးကြတဲ့အခါလက်ရည်မမြဘူးဆိုရင်တစ်ဖက်ကလက်ရည်အသာရပြီးတစ်ဖက်ကခံကြီးခံရပြီးတော့ပြန်ပြီးတိုက်စစ်မဖွင့်နိုင်ဘူးနော်ပြန်ပြီးကောင်းတာအတက်မလုံးနိုင်ဘူး defend လည်းမလုံးနိုင်ဘူးကာကွယ်လည်းမကာကွယ်နိုင်ဘူးထိုးစစ်လည်းမလုံးနိုင်ဘူးတိုက်စစ်လည်းမလုံးနိုင်ဘူးဆိုလို့ရှိရင်တစ်ဖက်ကအသာကြီးရနေဆိုလို့ရှိရင်ဒိုင်းပွဲရဲ့တိုင်းကပွဲရက်ပြီး KO လို့ခေါ်တယ်။တိုင်းပွဲရက်စနစ်နဲ့တစ်ဖက်ကိုအနိုင်ပေးလို့ရတယ်။ဒါကျွန်တော်တို့အများကြီးကြည့်နေတာလက်ဝေးပွဲ။လက်ရှိကျွန်တော်တို့မြန်မာနိုင်ငံရေးပါလေတိုင်းပွဲရက်ဖြစ်နေတယ်။တိုင်းပွဲရက်ဖြစ်နေတဲ့နိုင်ငံအနေနဲ့စစ်မျက်နှာစီမှာနိုင်ငံအနေနဲ့စစ်မျက်နှာစုံဖွင့်ထားတဲ့နေရာမှာလက်ရှိရှမ်းမြောက်တစ်ခွေမှာတွေ့တယ်။နော်ရှမ်းမြောက်တစ်ခွေမှာတွေ့တယ်။တရုတ်ကတိုင်းပွဲရက်လုပ်ပြီးတော့တစ်ဖက်ကိုတာကြီးပေးလိုက်ပြီးတစ်ဖက်ကိုကျွန်တော်တို့တက်မလို့နှစ်ကွက်လိုက်တယ်။အခုရခိုင်ရောဒီလိုပဲလား။တိုင်းပွဲရက်နဲ့တိုင်းပွဲရက်နဲ့လက်လို့အရှုံးပေးရတော့မှာလား။ဒါဆိုရင်စနစ်အမီရဲ့ချင်းရအောင်ပိုင်းနိုင်ငံရေးရဲ့နိုင်ငံရေးကုန်သိက္ခာခင်ဗျားတို့ကိုယ်နိုင်ငံကိုယ်ကျွန်မကိုယ်ဖန်တီးကွင်တော့ကိုယ်လက်ထဲမှာကိုယ်မရှိကြဘူးလားဒါဆိုရင်ခင်ဗျားတို့ဘာကြောင့်နိုင်ငံတော်ဝန်ကြီးချုပ်ဒုတိယဝန်ကြီးချုပ်တွေဆိုရာထူးကြီးတွေကြီးကြီးမားမားယူထားကြသေးတာလေကိုယ်နိုင်ငံတော်ကိုယ်ကျွန်မဖန်တီးကွင်မရှိဘဲနဲ့တိုင်းပွဲရက်ဆိုပြီးသူများကဂျောင်းဝင်ဝင်ဆုတ်ဖတ်တိုင်းသူများနှာခေါင်းပတ်နဲ့အသက်ရှူသူများစကားမှာခင်ဗျားတို့မျိုးဝယ်မကျနားထောင်ပြီးလိုက်လို့ပြီးတော့မှာလားအဲ့လိုမလုပ်ဘူးဆိုရင်ရောဘာကြောင့်ရှမ်းမြောက်ဒေသကနော်လက်လွတ်ဆုံးရတဲ့နေမျိုးတွေကိုဒီနေ့ဒီချိန်ကြီးမထိတွေ့သေးတာလေဘုမတွေဒီလောက်တောင်ယူတာကအမေရိကန်ကလည်းကြိမ်ကူညီမှာပေါ့တရုတ်ကလည်းကြိမ်ကူညီမှာပေါ့စစ်ခွေတွေဘာလုပ်နိုင်မှာလဲပြည်တွင်းရှိမှာကြိုက်တဲ့နိုင်ငံကကူညီလို့ရတယ်ကြိုက်တဲ့ဖက်မှာဘာလို့ရတယ်လဲရုရှားကလည်းခမရဘဘကိုကူညီတာပဲလေဒါပြဿနာမရှိဘူးဒီလောက်တောင်ယူနေတာဒီကောင်တွေဒီစစ်ခွေတွေကတအားရှုံးနေပြီဆိုတော့တီးတာတယ်အောက်ခြေဘုမတွေလည်းပောက်ကွင်းအပေါ်ဖက်ကဘူမူဘူချီတွေလည်းဟိုကြောင့်ဒီကြောင့်ဟိုရင်ဒီရင်အကုန်လုံးဖြစ်ကုန်ပြီတက်တာတွေလာလန့်ဖြုတ်ထောင်လိုက်စားစရာမရှိလိုက်တကယ်ပြတ်သွားပြီကွာစစ်တပ်စိတ်မကောင်းဘူးဟုတ်ကဲ့ပါသူငယ်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများချစ်တင်ပါတယ်ကျမကြီးခုဆက်ကြပါကျွန်တော်ဗီဒီယိုကိုကြည့်နေတတ်တယ်ဆိုရင်တော့ like subscribe လေးတို့ကြည့်ပြီးပြောလို့ပေးကြပါ I love you all